မောရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ဩစတြေးလျဟာကလင်ငယ်တွေကိုဆိုရှယ်မီဒီယာအသုံးပြုခွင့်ပိတ်ပင်လိုက်တယ်လို့သိရတဲ့သတင်းဖြစ်ပါတယ်။ဩစတြေးလျဟာကလင်ငယ်တွေကိုဆိုရှယ်မီဒီယာအသုံးပြုခွင့်ပိတ်ပင်လိုက်ပြီဖြစ်တယ်လို့သိရပါတယ်။ဝန်ကြီးချုပ်အန်တိုနီအယ်ဗန်နီစီကကြေညာခဲ့တာဖြစ်ပြီးဒီနေ့မှစတင်မှာဖြစ်ကအခြားသောဒီဂျစ်တယ်ပလက်ဖောင်းတွေလည်းပါဝင်မယ်လို့ဆိုပါတယ်။ဆိုရှယ်မီဒီယာတွေကလူမှုဆက်ဆံရေးကိုထိခိုက်နေနာစေပါတယ်။ကလေးတွေကိုတကယ်တငယ်ချင်းတွေနဲ့တကယ်အတွေ့အကြုံတွေရဲ့အဝေးကိုခေါ်ဆောင်နေပါတယ်လို့ဝင်းကြီးကျောက်ရဲ့ထုတ်ပြန်ချက်မှာပါဝင်ကြောင်းသိရပါတယ်ရှင်။